ကိုယ်ရောက်ပြောက်တဲ့ခန်းကရှိုးပေမဲ့ရှင်ဘက်ထဲကလည်းကိုယ်ရောက်ပြောက်တဲ့နာများကိုတခန်းတနာလက်ဆောက်ခိုးဖို့ဝတ်ရှိယူနေစေပါပဲတော့ရောက်တောင်ရောက်တင်ယူရင်မှာပဲရှာမင်းနဲ့ငါတည်ရှိခြင်းနေရချင်းတူနေကြတဲ့နေ့ကဘာမို့လို့တရားရင်ဒီထူနေစေပါပဲရှင်နေတီချစ်ခဲ့တာဟုံးနေကိုလက်ပြမဲ့တော့ပြစ်ခဲ့တာမင်းနဲ့အောင်မဲ့ထင်ဆိုပဲဘဝလုံးကလမ်းတို့ချစ်ကိုတော့မှထပ်ဖို့ရ